အတိတ်ကောင်းနမိတ်ကောင်းဆောင်မယ်ဗျာမှန်တယ်ဗျာဂိုက်အဲ့တော့တေးတဘုတ်ရွေးထုတ်လို့ပေးလိုက်ပါပြီဟုတ်ကဲ့ဟုတ်ကဲ့အလူရှင်အလူမာများနဲ့တကွ6ဦးတင်ရွာလုံးကြွလာကြတဲ့ပိယတာအပေါင်းတနေလုံးပေါ့ဗျာအားလုံးပေါ့ဗျာဂိုက်ဝင်းတော်တို့တည်ရသည့်နေ့ကစားပြီးတော့အားလုံးတထေးကြီးတွေဖြစ်ကြပါစေလို့အတိတ်ကောင်းနမိတ်ကောင်းဆောင်မယ်ကိုချစ်တဲ့ရေကောင်းပြီဗျာရွေးထုတ်လိုက်တဲ့တဲတပုတ်ကိုချစ်တဲ့ကိုပေါ်လုံးဘယ်လိုပါလိမ့်ခဗျာတထေးကြီးဖြစ်ပါတည်းတထေးကြီးဖြစ်ပါစေတထေးကြီးဖြစ်ပါစေI'm not afraid to die.
so can you let me know? I do the body, the titty to body. Hey, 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 h